เพลงอะไรบ้างฮัลโหลก็อัฟเตอร์นูนละก็อีฟนิ่งละกูไหนแล้วกูไหนสำหรับเองไหมอ่ะฮัลโหลโอเคจะมาดูทีนี้อ่ะรู้ส่งล้ำติ๋วเนาะอ๋อจองละมาส่งเลย recording แต่ละท่อนโอเคแล้วทีนี้อ่ะว่าบอกโอ้ introduction เลยบอกเนาะที่เจนังอ่ะกูดีแบชมาบอกเนาะจำนวนอาทิตย์โอ้ teaching approach เลยเนเน่ change ทาราเชียแล้วโอ้ additional ปอนเนาะถ้าดูท่าไรเลยเชียเราจะโชว์เมท่าในเมโกนี่เลยจะเราเชียร์โมเชียสำหรับอะไรอยู่ทีนี้อารมณ์เนี่ยหัว sharing ลงมาเนาะสวีเนียดรอปชูเนียไปก็บอกคุณมาติดใจจริงไหมสวีเนียชิมโอ้ยเพียงเนี่ยจังเนาะโอเคแล้วโอ้จังเนาะล้อเสียทีนี้อ่ะยังไม่ส่งเจ้าหน้าที่เลยไม่เสร็จเนาะจังเนาะซาเตน่าเอาไปมาก็คือเรามา introduction มาลงผิดตัวจ่ายเนาะแล้วจะมาบาบารูบาลงมีบาเลยรูบารูบาลงมาเปลี่ยนผิดตัวจ่ายแล้วเราเน่ามาเป็น introduction โอ้ตัดตัดโอ้ไปรอไหมแล้วทีนี้อ่ะจะน้อยสยามยูกูโก้เนาะสยามยูกูโก้อะไรมีบีเต็มไหมแล้วจะน้อยเราอากิสเวชาเต็มไหมสยามยูก็มีบีเต็มไหมเนาะดีเบสมาเนเน่เล็กกว่าตัวละยังน้องว่าจันโอก็mostly บ่เนาะโอ้จะลองเงี้ยมั้ยโอ้วิดีโอเรคคอร์ดิ้งเต็มเนี่ยพี่จะชูว่าบ่โอ้แรปแรปลงได้หาเลยจันโอโอ้ face to face เต็มเนี่ยมีอะไรต้องพี่อะดาวเช้าก็สยามยูเต็มเนี่ยเนาะแล้วกูดีเบสก็ทราบอยู่ว่าจันโอเนเน่เล็กเปียงเต็มไหมหากาเป็นรูเลสหรอจันโอรู้โอ้ more effective ဖြစ်သွားအောင်ကျွန်တော်တခြား platform တစ်ခုကိုသုံးတယ်။နောက်ဟိုကျောင်းသားတွေစာလဲလုတ်ဖြစ်အောင်နောက်ကိုလုတ်ထားတဲ့ကိုတက်ထားတဲ့ပညာတွေတကယ်သုံးဟိုပါဘောနော်ဘယ်လောက်ထိကိုမှတ်မိတယ်လဲကိုမှဘယ်လောက်ထိစာကျင်တယ်လဲသိအောင်လို့ကျွန်တော်တို့ဟို intermittent ပေါ့နော်ကြားဖြတ်ကြားဖြတ်လေးတွေကျွန်တော်စာမျိုးဝဲလေးတွေစာမျိုးဝဲဆက်တဲ့သားကိုတိတ်ပြီးတော့မကြောက်ပါနဲ့နော်ဟိုကိုကိုကို modify လုပ်လို့ရအောင်ကျွန်တော်လိုက်ပြီးတော့တယောက်ချင်းစီတော့ဟိုဟိုဘာ monitor လောက်တာတို့စာရှင်းပြတာတို့မှားတာတွေပြန်ဖြေတာတော့မလုပ်ဘာလို့ဆိုတော့ကျွန်တော်မေးတဲ့မေးခွန်းမှာဟိုအဖြေပါပြီးသားမှားသွားရင်မှားသွားတဲ့အဖြေ auto correction နဲ့အမှတ်ထွက်ပါနော်အဲ့တော့ဟိုအဓိကတော့ကိုကိုကို monitor လုပ်လို့ရတဲ့ question လေးတွေကိုပဲမေးသွားမှာဘယ်လောက်သိပြီလဲဟို modeling ဆိုလို့ရှိရင်အဲ့ဒါကတော့ bad tools တွေ2မှာထပါတော့ဥမာထပါတော့ DOS နဲ့ပတ်သက်တဲ့ tools တွေသင်ထားတယ် WAN နဲ့ပတ်သက်တဲ့ tools တွေသင်ထားတယ်သင်ထားတာဘယ်လောက်မှတ်မိလဲကိုယ့်ကို sensitive တဲ့အနေနဲ့မိထားတဲ့မေးခွန်းလေးတွေဖြေခိုင်းမှာเนาะအဲ့ဒီမေးခွန်းလေးတွေဖြေခိုင်းတဲ့အလေးချင်းရလဲဘာလဲဆိုတော့ကျွန်တော်တို့ခုလက်ရှိကျွန်တော်ရောက်နေတဲ့ company မှာဆိုကျွန်တော်တောက်လျှောက်အခုကလုပ်တယ်လဲဒါခေါ်နေပေါ့နော်ခေါ်နေတော့ဟို interview မေးခွန်းတွေမေးရတော့ကျွန်တော်ကိုယ်တိုင်ပဲမေးတာပေါ့မေးခွန်းတွေကျွန်တော်လည်းထုတ်တော့ဆိုတော့ဟိုအဲ့လိုမျိုးအေးဟိုများများပေါ့ multiple choice question တွေကိုဖြေဘူးတဲ့အလေးထားရှိရင်ဘယ် company မှာပဲ interview သွားဖြစ်ဒီလို multiple choice တွေဖြေတဲ့အခါမှာအင်္ဂလိပ်လိုလည်း index ဖြစ်သွားမှာပေါ့နော်များသောအားဖြင့်ကျွန်တော်တို့ကဟိုအင်္ဂလိပ်လိုမေးတဲ့အခါကြလို့ရှိရင်ကိုတိထားတာလေးနဲ့နည်းနည်းလေးဟိုတွေးဖင်တာတို့ကအဲ့လိုမျိုးတွေဖြစ်တတ်တယ်လေနော်အဲ့လိုမျိုးဖြစ်မှာဆိုလို့အဲ့ဒါလေးကိုလည်းကျွန်တော်ဟိုဖြစ်ထားတယ်အဲ့ဒါလေးကျွန်တော်ပြီးမှအသေးစိတ်ပြောပြမယ်ပေါ့နော်အဲ့တော့ကျွန်တော်ဟိုဒီနေ့ကအဲ့ဒီအကြောင်းလေးကိုရှင်းပြမယ်။နောက်ကျွန်တော်တို့သုံးတဲ့ platform မှာအပါလေးလိုလဲဆိုတာလည်းရှင်းပြမယ်။ဆရာမျိုးက MNE တင်မယ်။ကျွန်တော်က Archie Structure တင်မယ်။ကျွန်တော် Archie Structure ကိုအရင်ဆုံးကတည်းကတရားတင်ဖြစ်ပေမဲ့နောက်ပိုင်းမှာသိပြီးတော့ဟောပေါ့နော် personally တိတ်မသွားဖြစ်ဘူး။နောက်တစ်ခုကဒီ batch မှာဘာလဲလို့ဖို့သွားထားလဲဆိုတော့ကျွန်တော်ဒီတင်ထားတဲ့ဟာတွေကိုတကယ်လက်တွေ့လုပ်တဲ့ဟာမျိုးပေါ့နော်။အဲ့တော့ဥပမာထားပါတော့ကျွန်တော်ကသင်ခန်းစာ၄ခုတင်ထားတယ်ဆိုရင်အဲ့၄ခုစာကိုเนาะ face to face ဆာလို့ရှိရင်ကိုယ်တိုင်ကျွန်တော်က test တစ်ခုပေးမယ်เนาะဆရာမျိုးနဲ့လည်းကျွန်တော်အဲ့ဒါဟိုဟာဖြစ်ထားတယ်ပေါ့เนาะဆရာမျိုးလည်းအဲ့နောက်ပိုင်းကျရင်အဲ့လိုတင်မယ်သူတချို့ဟာတွေကိုတင်ထားပြီးသား recording တချို့နဲ့ကျွန်တော်တို့ပေးထားမယ်target date တစ်ခုပေးထားမယ်ပေါ့တစ်ပတ်အတွင်းသင်ခန်းစာ၃ခုပေါ့၃ခုဆိုလည်းတစ်နာရီခွဲစာလောက်ပေါ့เนาะတစ်နာရီဝက်နာရီဝက်နာရီဝက်၃ခုစာလောက်ကိုကြည့်မယ်ကြည့်ပြီးရင်အဲ့ဒီဟာကိုကျွန်တော်တို့ကလက်တွေ့လုပ်ခိုင်းမယ်လုပ်ခိုင်းတဲ့အခါမှာဟို small project လေးတစ်ခုပေါ့နော်ဟို area လေးတစ်ခုကိုဒီတင်ထားတဲ့ tools တွေနဲ့လောက်တာမျိုးအဲ့တော့ဟိုဘယ်လိုမျိုးဖြစ်လာမလဲဆိုတော့ကျွန်တော်ကနောက်ပိုင်းလဲကျွန်တော်အဲ့ဒီဟာကို workshop ပုံစံမျိုးလုပ်ဖို့ရှိရပေါ့နော်တော့ workshop မှာလုပ်တဲ့အခါကျရင် workshop ရဲ့သဘောတရားကလက်တွေ့စဉ်းစားခိုင်းပြီးလက်တွေ့လုပ်ခိုင်းတာနော်အဲ့တော့အရင်အတန်းနေတုန်းကအဲ့လိုမျိုးနေတိတ်မလုပ်ဖြစ်တဲ့အခါကျတော့အကျောင်းသားတွေကစာမလုပ်လို့ရှိရင်ကိုကနဲ့ကိုမလုပ်ဖြစ်ရင်မရဘူးပေါ့လေနော်အဲ့လိုမျိုးမဖြစ်အောင်လို့ဥမာကျွန်တော်တို့ကကျွန်တော်တို့က wall setting ရောက်လေးတခုလုပ်ခိုင်းမယ်ဆိုရင်အဲ့ဒီဟာလေးကိုကျွန်တော်က
စာပဲရှင်းပြထားမှာဟိုအစားဆုံးမလုပ်ပြဘူးကောကိုလိုက်ပြီးတော့တယောက်ချင်းစီစဉ်းစားမယ်ဒါလေးဆိုရင်ဘယ်လိုလုပ်မလဲအဲ့လိုမျိုးပေါ့နော်အဲ့တော့ဟိုအလုပ်ထဲဝင်တဲ့အခါကျရင်လည်းကောကိုတကယ်လက်တွေ့နေလောက်တက်မယ်ပေါ့နော်အဲ့လိုဟာမျိုးလေးကျွန်တော်တို့ဒီ batch မှာပြင်ထားတယ်အဲ့တော့ဟိုအခုဒီလက်ရှိစင်ကူမှာလည်းကျွန်တော်ဟိုပါပေါ့နော်အင်္ဂလိပ်လိုပြောပြီးသင်တဲ့အတန်းတွေရှိတယ်နောက်ပိုင်းကျရင်ကျွန်တော် release လုပ်ဖို့တော့ရှိတယ် release လုပ်ဖို့ဆိုတော့ကိုကျွန်တော်အင်္ဂလိပ်လိုသင်ထားတဲ့ဟာကိုအဲ့လိုပေါ့နော်ဟိုလေ့လာခြင်းလေဆိုလို့ရှိရင်အဓိကတော့ listening တစ်ခုရသွားအောင်ပေါ့နော်အဲ့လိုမျိုးဟာတွေကျွန်တော် course ကို release လုပ်ဖို့တော့ရှိတယ်ဒါပေါ့နော်အဲ့ဒါနောက်မှဂျုံလို့ပြောပြအဲ့တော့ဒီဟိုအင်္ဂလိပ်လိုပြောပြီးသင်တဲ့အခါမှာလည်းပဲကျွန်တော်အခုနောက်ပိုင်းမှာဒီဒါကျွန်တော် physical classroom မှာသင်တာပေါ့နော် classroom မှာသင်တယ်ဆိုရင် effective ဖြစ်အောင်လို့တို့ကိုဂျိုပြီးတော့သင်ခန်းစာပေးထားတယ်ပေးထားတဲ့သင်ခန်းစာကိုကြည့်ပြီးတော့နောက်ဟိုပေါ့ face to face တွေ့တဲ့အခါမှာ zoom နဲ့ပဲတွေ့တွေ့ဟို physical ပဲတွေ့တွေ့တွေ့တဲ့အခါကျလို့ရှိရင်ဒီ test တစ်ခုလုပ်ခိုင်းတဲ့အခါမှာတို့လည်းမေးစရာရတယ်နော်အဲ့လိုလေးဟိုနည်းနည်းလေးလေ့ကျင့်စေချင်တယ်နော်ဒါကိုကျွန်တော် intro လေးပြောပြတာပါပြီးရင်တော့ကျွန်တော်အသေးစိတ်လေးရှင်းပြမယ်အဲ့တော့ဟိုကျွန်တော်တို့မရှင်းပြခင်ဆရာမျိုးလေးနည်းနည်းကိုယ့်အကြောင်းလေးကိုနည်းနည်းလေးမိတ်ဆက်ပေးပါဆရာမျိုးလေးခုလက်ရှိစင်မှုမှာပေါ့နော်ဆိုတော့ပြီးလို့ရှိရင်ဆရာမျိုးမိတ်ဆက်ပြီးရင်တော့အကြောင်းအရာတွေတစ်ချက်တော့တစ်လှည့်စီမိတ်ဆက်ပေးပါနော်အားလုံးပဲမင်္ဂလာပါ။ကျွန်တော်နာမည်ကတော့မျိုးကုတ်ကိုပါ။ကျွန်တော်လက်ရှိတော့စင်ကာပူမှာပင်မော်ဒယ်လာအနေနဲ့ကျွန်တော် ACMB system ကိုအဓိကထားပြီးတော့လုပ်နေပါ။ဆက်တင်တာကတော့ဆရာတို့နဲ့အတူတူတွဲပြီးတော့သင်တာ3 4နှစ်လောက်ရှိပြီပေါ့နော်။နောက်ကတော့ကျွန်တော်တို့လဲတန်းမှာကျွန်တော်တို့ဒီ classroom နဲ့သင်တယ်။နောက်ပိုင်းကျတော့ covid တွေပါတယ်ဖြစ်သွားပြီးတဲ့အချိန်ကျတော့ကျွန်တော်တို့ online ကနေသင်တယ်။အခုကတော့စင်ကာပူရောက်လာပြီးတော့အလုပ်လုပ်ရင်းနဲ့အားရချင်ဒီမှာဆရာတို့နဲ့အတူတူတွဲပြီးတော့စတင်နေပေါ့အခုကတော့ပို့ပြီးတော့အဆင်ပြေလာတာကတော့ဟိုကိုကိုရိုင်းလဲထဲထဲဝင်ဝင်လုပ်နေရတာဖြစ်တဲ့အတွက်ငကူကထပ်ဆိုင်ပို့ပြီးတော့ဟိုပြောစရာတွေ share ပေးရမယ့်ဟာတွေလက်တွေ့လုပ်ငန်းဝင်မှာတကယ်အသုံးပြုရမယ့်ဟာတွေအဲ့ဒါတွေကိုပို့ပြီးတော့ဟိုငကူကထပ်ဆိုင်ပို့ပြီးသင်ပေးဖို့သင်ပေးလို့အဆင်ပြေလာပါဘောနော်အဲ့ဒါဟိုစာတွေ့နဲ့လက်တွေ့နဲ့ဟိုမျက်မျက်တတပို့ပြီးတော့ဆွဲနိုင်အောင်အဲ့လိုမျိုးတွေကျွန်တော်တို့သင်ပြဖို့ပို့ပြီးတော့အဆင်ပြေလာပါပေါ့သင်တာကတော့ဆရာပြောသလိုမျိုးပဲကျွန်တော်တို့ကျွန်တော်ကကျတော့ MEP ကိုသင်မယ်ဆရာကကျတော့ Architectural Structure ကိုကျွန်တော်တို့သင်မယ်အဓိကကတော့သင်တဲ့ဟာတွေကိုတည်တည်ချာချာကျွန်တော်တို့လိုက်ပြီးတော့လေ့ကျင့်မယ်ဆိုလို့ရှိရင်တကယ်လုပ်ငန်းဝင်ဝင်တဲ့အချိန်မှာအဆင်ပြေအောင်ဆွဲနိုင်အောင်ပေါ့နော် Modeler တယောက်အနေနဲ့ကောင်းကောင်းမွန်မွန်လုပ်လုပ်နိုင်အောင်လို့ကျွန်တော်တို့စူးစမ်းပြီးတော့သင်ပြပါမှာဖြစ်တဲ့အတွက်အကြောင်းကိုလည်းမှတ်မှတ်တက်ဖို့လိုသလိုပေးထားတဲ့ assignment တွေလေ့လာရမယ့်ဟာတွေအဲ့ဒါတွေကိုလည်းကျွန်တော်တို့ပေးထားတဲ့အချိန်အတွင်းမှာပဲတက်နိုင်သလောက်ပေါ့နော်လိုက်ပြီးတော့ထေချာလေးလုပ်ဖို့တော့အဲ့ဒါလေးတော့ကြိုပြီးတော့ပြောချင်ပါတယ်ဟုတ်ကဲ့โอเคต้องการอีกจะฉลาดเนเนเลยไม่เสร็จดีป่ะอย่ามาเพียงเสียงမျိုးนามแขอไปไล่ป่ะล่ะจนเตี่ยวชิ้นสีตาขอเลยมองเห็นตัวเตี่ยวมาถั่วมาบ่အဲ့တော့ပထမအဆုံးဒီအစင်လိုက်ပဲသွားလိုက်မယ်တင်စာဟုတ်မင်္ဂလာပါဆရာဟိုကလက်ရှိဟိုကအခုဂျပန်မှာအလုပ်လုပ်နေပါတယ်ဟုတ်ဟိုကဘယ်ဘိုင်းနဲ့လောက်တာလဲဆိုတော့ဟိုကပေါ့အခုဒီဒီဇိုင်းဘိုင်းပေါ့နော် MME ရောမဟုတ်ဘူးဆရာဒီမှာကျတော့ဟိုအဲ့လိုမျိုးကိုလိုရမယ့်ဆက်ရှင်လိုက်ခွဲထားတာဆိုတော့လေအခုလက်ရှိဒီမှာဟိုကပေါ့ဟိုပုံဆွဲရပေါ့နော်ဟုတ်ပုံဆွဲရနေလုပ်နေတယ်အတုံးရတဲ့ software တွေကကြတော့အခုဟိုပါဗောဒီ JW ကတ်ရယ်အဲ auto ကတ်ရယ်ဗောနော်အဲ့ဒါအရင်အတုံးရတယ်ဘင်ကကြတော့အခုတိတ်မတုံးရသေးဘူးဗောဆရာရဲ့အဲ့လိုဘင်ကကြတော့ဟိုပါလေဂျပန်တွေကလည်းတိတ်ပြီးရောအဲ့လိုမျိုးအခုညဟိုအခုလုံးရကုန်တာသူတို့ကပြောနေတာ communication လဲဆရာပြောရမှာဆိုသူတို့နဲ့ကြာမှာတိတ်မရှိဘူးအခုဘင်တုံးတတ်တဲ့သူကဟိုနိုင်ငံခြားသားများဗောနော်အခုညဟိုကအခုညီမရေနောက်ထပ်တယောက်ရှိရေပေါ့နော်နောက်ထပ်တယောက်ဟိုကဖိလစ်ပိုင်ကတယောက်နှစ်ယောက်ပေါ့နှစ်ယောက်ကတုံးတက်တယ်
ကျန်တဲ့အဲ့ဒီဂျပန်နေကြောက်တိတ်ပြီးတော့ကို့ထက်လည်းတိတ်မသိရောလောလောဆယ်ဒီအော်တိုကန်နဲ့ဟိုကနေပို့ပြီးတော့သုံးပြည့်နေပါတော့အခုဒီ CRC ကိုဒီဘင်လာဂျွိုင်းနဲ့ဟာကြတော့လောက်ပြောင်းချင်လို့ပေါ့နော်ဒီဘင်နဲ့ပတ်သက်ပြီးတော့ပို့ပြီးတော့စိတ်ဝင်စားလို့ပေါ့အဲ့ဒါကြောင့်လာဂျွိုင်းလာပါအခုလက်ရှိကတော့ဂျပန်မှာပါပေါ့โอเคฮัลโหลน้องเตียวก็วินนี่ W I N N Y อ๋อว่าอารมณ์มันเป็นลาวะวันนี้กูรอเจอรอออสเตรเลียอย่างเนี้ยปะว่าอเมริกาเยญี่ปุ่นวีซ่าอะไรปะเนาะที่มาหนีทางกันตั้งนี่จ่อชีนี่ได้แต่ตัวเนี่ยลาจอยไลน์ได้ปะอย่างก็รอสิงคโปร์มาว่าปะสักตั้งนี่จ่อลาโคออร์ดิเนเตอร์ลงเข้าไปเลยนอกซองลงเข้าร่าจะรอวอร์ฮับมาปะวอร์ฮับมาช่องนี่ปะเนาะช่องนี่มาโคออร์ดิเนเตอร์ now ลงแก่เมดิอารอโปรโมชั่นยาทาไว้ซีเนียร์โคออร์ดิเนเตอร์ป่ะแต่แม้ที่แบบมาแพลนชาบีดาสอเลยที่แบบกูจอยไลท์ดาวเนาะตอนที่แบบจอยไลท์ได้เฉยมากูรอเสียอ่ะเลิกชาเนี่ยป่ะเลิกชาเนี่ยส่วนแม่เลยตัวก็เลยโหสิงคโปร์กาชาโลเว้ยตัวเนี่ยคอนแทรคพีเรียดดีกูเฮียแอนลาวมาเป็นฟิกเกอร์ซีชีมาสอแล้วตลอดเลิกเลยชาเย็นป่ะเนาะนาวีตรูรีเฉยนี่ไปเนี่ยทีแรกเนเน่สาวยินเนี่ยที่ปีเนี่ยปฏิบัติการนี่แหละสตูดิโอเชนนะคนเนาะอารมณ์อยู่นี่แล้วทุกคนจะดีมาก็เลยอารมณ์อาเพ่อดีก็อุตสาหกรรมเนี่ยที่พี่เนี่ยไอ้เบนแบกกูยาวชายาวลาเลยไปแล้วทุกคนจะรอตัวอดีก็ตรงในซอฟต์แวร์ยาวรอคอนสตรัคชั่นโซนนอกบินตรงในนอกโซลิดวอลป่ะเนาะแล้วรอดีมาชี้ติดเดียวกับ sharing ลงไปทาป่ะที่อาร์คีบายมารอ SketchUp นาวิอ AV-Ray นาวที่ตัวอดีกะตรงนารอ AutoCAD แท้สายArchiCAD ล่ะไอ้หาจะฟูรอเดนปูตรงนาป่ะเนาะตัว Visual บายเนี่ย AutoCAD เนี่ยป้องหายรู้รอพี่อ่ะแต่ข้ามารอมาทรายรู้ติชาร์มติชาแต่รอเสียอะกูโมบิงโมเซวิซาเลยไปนาวิอ่ะที่กูเยที่กูเอาไปวันเจมาเลยคุณอาญมาลีบอกตัวเลยแต่เสียโชลีพิชเชนนะปะเนาะตัวจังมาคอนสตรัคชั่นอาพี่ยารอดีมาออโตแกรกูรอเจเจเปียนเปียนตรงนี้ลงมาเจสุดไหมโอเคครับเจอกันมาน้าเดียวกันแม่อีอีตูโอเคอารมณ์แม่มิงลาบาสลาบาสลาบาสอกูก็รอนี่มาก็ว่าพิมอร์เรล่าไฟเนอร์โอเวอร์ซีโอทรายโบจูซานเนี่ยว่าเจ๊อกูเลชินีราเราเนี่ยมาก็เลชินีราเราเนี่ยมาก็เนี่ยราเนี่ยราเนี่ยราที่สุดก็ที่สุดก็ก็มาถ้าส่วนนักเที่ยวแม่เมียนโนโอเคว่าไมโครโฟนนี่จะเช็คเอาอารมณ์แม่มิงลาวะใช่ป่ะเนี่ยมาเราคู่ป่ะเลิกก็เราคงน่าชีมันเลิกดีกว่าป่ะสักว่าเลยสร้างจริงเนี่ยตอนนั้นเราวิวเนี่ยเป็นแล้วเป็นไหมเออซีมันเบียชีอันเนี่ยทอดทาวิวน้าท่าเราคงลิงก์ช่อเราชีวิเชดีใจมาตินั้นแต่งเนี่ยคู่ดีเป็นแบบกูบอกเนาะดีเนี่ยสิ่งเวลาวิวเบียกูเอแกรียโหเลิกคู่นี้เนี่ยโหเลิกตัวจริงแล้วเนี่ยโหดีเต็มหน้าของชันเนี่ยดูว่าโอเคป่ะนาเดียวก็แม่ไข่เตียนจ้าโอเคสยามมิลาวาเช่ยมาเนี่ยไม่อยากแข่งจ้าบ้ายมาก็โอ้ดีบ่เนาะอินทีเรียดีไซน์เนี่ยยมาเลชี่ต้องเนี่ยบ่เนาะคู่เราลดทวายไปเสียทำไมฟรีแลนซ์อันนี้เนี่ยดีอาร์คิเทคเจอร์ดีไซน์นะบ่เนาะอันนั้นเนี่ยลงไปแต่เป็นเพย์โมเดลเนี่ยดีซาลงมาลงเชนนะเจ้าคู่เพย์ไม้โอเวลาบ่เนาะเสียคู่เลชี่เราเป็นมาบ้าแต่เป็นโอ้ดีเพย์โมเดลเนี่ยดีซาลงมาลงเชนลงตัดทาบ้าเสียเอาเจสุวาเนี่ยใช่ป่ะถ้าสุดนัดเดียวก็คู่สมยิ้วอ่ะโอเคอารมณ์ไม่มึงลาบ้าเปล่ามึงลาบ้าเสียโอเคป่ะกูว่าเรามีมาเป็นมาบ้าเปล่าเสีย
ဟိုဘင်နဲ့ဟိုအာခီနဲ့စထရက်ချာကိုစိတ်ဝင်စားလို့ဒီဘင်ကိုလာပြီးတော့ကြွန်ပြစ်တာပါဆရာ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဟယ်လိုကြားလားမသိဘူး။ဟုတ်ကြားရကြားရဟုတ်ကဲ့ဒါဆိုရင်နောက်တစ်ယောက် Khan K-H-I-N Khan ဟုဟတုတ််ကကဲ့ဲ့อืมသမီးอ่ะအခုอ่ะတယ်လီကွန်လုပ်ငန်းလုပ်နေရပါဆရာဟောတယ်လီကွန်မှာပဲလုပ်နေရပါတော့အဲဒါပေမဲ့ဟိုอ่ะဘင်မိုင်းအခုอ่ะကယ်ရီယာပြန်ထိန်းချင်တာဘင်မိုင်းလုပ်ချင်တာမို့လို့ဟိုอ่ะအခုอ่ะဘင်စတက်တာပါဆရာဟုတ် MEP MEP ပိုင်းနေဆရာဟုတ်အခိတချမ်းမဟုတ်ပဲね MEP ပိုင်းနေဟုတ်โอเคကျေးဇူးပါနောက်တစ်ယောက်ကခင်ကြီးဟုတ်ကဲ့ဆရာပါရှင့်အခုလုပ်နေတဲ့လောကကြတော့အဆစ်အဆစ်ဆက်ဖက်ပါပေါ့နော်အာဘာလဲစင်ဘူကဘဖောင်းအလုပ်လုပ်နေတယ်ပေါ့ဘဖောင်းဆိုတော့သူတို့ကကြတော့လောလောဆယ်ကကုန်တာမရှိဘူးဖြစ်နေတော့မခေါ်ဘူးပေါ့နော်မခေါ်ဘူးဆိုတော့သူတို့ကလည်းခေါ်ဖို့အစီအစဉ်လည်းမရှိဘူးဒီကဒီကဟိုနားစာလည်းနည်းနည်းပဲပေးရတာဆိုတော့ခေါ်ဖို့လည်းအစီအစဉ်မရှိဘူးဆိုတော့အဲသူတို့ကတခြားဒီအဲ့လိုတခြားအလုပ်ကို join join ပေါ့နော်ဘယ်လိုမျိုးသူတို့ကတော့ကုန်တာမရှိဘူးဆိုတော့ခေါ်လည်းမခေါ်ဘူးဟိုဗာလဲနည်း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 ကျသူတို့လူမျိုးပဲခေါ်ချင်တာပေါ့နော်ပြောလို့ဆိုအခုလည်း intern ထပ်ခေါ်တာဆိုတော့လေဟိုကိုယ်မခေါ်ချင်ဆိုတဲ့သဘောမျိုးဆိုတော့ဟိုလည်းနှစ်ကုပ်ပိုင်းလောက်ကြာလို့ရှိရင် single လုပ်လေး try မှာလို့အဲ့ဒါကြောင့်ဒီကလေးဒီ pen model လာလုပ်လေးနဲ့ join ချင်လို့ဒီလို join ချင်တာပေါ့ကျေးဇူးတင်ပါရှင့်โอเคနောက်တစ်ယောက်ကကိုဖုံးမြင့်ဦးပဲမင်္ဂလာပါခင်ဗျကျွန်တော်တို့လက်ရှိရန်ကုန်မှာနေကြပါရန်ကုန်မှာပဲစိုင်းအင်ဂျင်နီယာနဲ့လုပ်နေရတယ်ပေမော်ဒလင်းပိုင်းကိုပြန်ပြီးတော့ပြောင်းမြင်လို့အဲ့ဒါနဲ့ဒီမှာလာပြီး join ဖြစ်တာโอเคနောက်တစ်ယောက်ကဝင်းသူရမောင် Hello. Okay, အားလုံးမင်္ဂလာ။ကျောက်ကြားရပါမယ်နော်ဟုတ်ကဲ့ကြားပါတယ်။ဟိုကျွန်တော်2018 19မှာကျောင်းပြီးပါတယ်ဆရာ။ကျောင်းပြီးတော့ကျွန်တော်က freelance interior designer အနေနဲ့ကျွန်တော်ဝင်လုပ်ပါတယ်။အဲလုပ်ပြီးတော့ကျွန်တော်အခုပေါ့ journal and design consultation ကိုကျွန်တော်လုပ်လို့နေရနှစ်နှစ်လောက်တော့ရှိပြီဆရာ။အဲပထမနှစ်မှာတော့ကျွန်တော်က exterior design ပေါ့နော်ပြီးတော့ archi structure အဲ့လက်ပြီး coordination ဘိုင်းနေကျွန်တော်လုပ်ခဲ့တယ်။လုပ်ခဲ့ပြီးတော့အခုဒီဒုတိယနှစ်ထဲမှာ interior designer မရှိရနဲ့ပေါ့နော်ကျွန်တော်အဲ့အနေနဲ့လုပ်ဖြစ်တယ်။လုပ်ဖြစ်ပြီးတော့ဒီ BIM software နဲ့ပတ်သက်ပြီးတော့အသုံးပြုပြီးတော့ကျွန်တော်အလုပ်လုပ်တဲ့အချိန်မှာဒီကနေပြီးတော့ဘယ်လိုအဆင်ပြေအောင်လုပ်နိုင်မလဲပြီးတော့နည်းနည်းပို့ပြီးတော့လွယ်ကူရတာဘာရှိမလဲဆိုတော့ကျွန်တော်သိချင်တာပေါ့နော်အားကြောင့်ဒီ BIM ကိုလေ့လာပြတာပါဆရာ။ဟို software နေရာတော့ကျွန်တော် AutoCAD သုံးတယ် SketchUp သုံးတယ်ပြီးတော့ Rhino လို့ပါလို့လည်းအရင်တော့ကျွန်တော်သုံးခဲ့ရဆရာ။ဟုတ်render ဆိုလို့ရှိရင်ကျွန်တော် D5 ပြီးတော့ Lumion V-Ray အားကျွန်တော်သုံးခဲ့ဆရာ။ဟုတ်ဟုတ်ကဲ့ပါနောက်တစ်ယောက်ကတွေ့ဖေဝါဟယ်လိုဟုတ်ကဲ့မအတန်ကြာလားမသိဘူးကြားရတယ်ကြားရတယ်ဟုတ်ကဲ့ဟောအားလုံးပဲမင်္ဂလာပါဟွာလက်ရှိကတော့စင်ကာပူမှာပါဗီဒီယိုဘယ်လိုပွင့်ရမလဲလက်ရှိကတော့စာလုံးမှာအလုပ်လုပ်နေတာပြီးတော့ဟိုဟာ ACMV company မှာ project engineer အဓိကတော့လက်ရှိကဟိုဟာ site ထဲမှာပဲလုပ်တာအဲ့တော့ site ထဲမှာလုပ်တဲ့အခါကျတော့ဟိုဒီ site မှာမလုပ်ချင်တော့ဘဲねအဲ့လို career change နေတာအခုကျတော့ site ထဲမှာကျတော့အဲ့လိုမျိုးနည်းနည်း stress များတယ်လို့ခံစားရတယ်လေ။ဘင်းကျတော့ဟိုသူအခုနောက်ပိုင်းလည်းခက်စားလာမှာဆိုတဲ့အခါကျတော့အဲ့ဒါကြောင့် career change နေတယ်ဆိုပြီးတော့တတ်တာ။ဒါပေမဲ့လက်ရှိကတော့ site ထဲမှာအဲ့လို rebate တွေပါတယ်ဆွဲရတယ်။ဒါပေမဲ့ ACMV တစ်ခုတည်းပဲပေါ့နော်။ဒါပေမဲ့ဟို drafter လိုမျိုးအဲ့လိုကြီးအရင်ကြီးဆွဲရတာတော့မဟုတ်ဘူး။နည်းနည်းပါးပါးကဟိုပြင်ပေးရုံလောက်ပဲနည်းနည်းပါးပါးလေးပဲဆွဲရတာ။ဟုတ်ကဲ့အဓိကတော့ဟုတ်ကဲ့ပ career ါ change နေပြီတင်နန်းတက်ဖြစ်တာပေါ့နော်ပြောမယ်ဆိုတော့ဟို M&E specialist M&E ကို specialist ဆွဲချင်တာပေါ့ဟုတ်ဟုကတ်ဲ့ကပဲါပါဒါဆိုရင်နောက်တစ်ယောက်ကကိုရဲမင်းတောလို့ကဲအားလုံးပဲပါပါကြားလာတယ်
โอเคจ้าบาร์ครับโอเคอารมณ์มีงานมาคุฉันว่าคุณเลชิไทยมาบ่เนาะที่ KMUTT ส่วนเจ้ามาเซเวอร์เอนจิเนียร์ตัดยานี่ตันเนี่ยบ่เนาะที่ก็จอยอะไรอยู่เจ้าก็จะเราที่ซัมมาจายนะจังหวะอินดัสเทรียลเทรนนิ่งต่อมาแล้ววิ่งมาบ่เนาะวิ่งมาสอที่มาจอยไลท์เชนอาร์ฮิบ่เนาะที่ก็ยาลาเมexperience or something as go the generally industry training ด้วยที่ apply လုပ်တဲ့အချိန်မှာပို့ပြီးတော့ effective ဖြစ်မယ်လို့ထင်တယ်ပေါ့နော်ပြီးတော့ဒါကျွန်တော်ဒီထဲမှာကျွန်တော်ဒီကျွန်တော်အခုလက်ရှိကကျောင်းတက်နေတော့ဆိုတော့လုပ်ငန်းခွင်တော့မဝင်ဘူးပေါ့နော်ဒါပေမဲ့ဒီဘက်မှာကျွန်တော်ဒီ international student အနေနဲ့ဆိုတော့ဒီမြန်မာနိုင်ငံနဲ့မတူတဲ့ပညာရေးစနစ်တစ်ခုအောက်မှာဆိုတော့ဒါကျွန်တော်ဒီဘက်က system တွေတော့နည်းနည်းတော့ရေးနေတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ထင်ပါတယ်ဒီထဲမှာကျွန်တော်ဒီ experience မရှိတဲ့ကျောင်းသားတစ်ယောက်အနေနဲ့ပေါ့နော်ဝင်ပြီးတော့ join တောင်းပါပါအားလုံးပဲကိုမိုင်းစီကနေလည်းအများကြီးလေ့လာပေးရမယ်လို့ထင်ပါတယ်ကျေးဇူးပါโอเคเจสุดมาเลยน้องเดียวก็คิตตี้เซิงเว้ยဟုတ်မင်္ဂလာပါညီမကကြတော့အခုဟိုပါပေါ့အနာမည်မိတ်ဆက်လိုက်မယ်နော်ခိုင်နနာစိန်ဝင်းမှာဟုတ်ညီမကကြတော့အခုပြင်ဦးလင်မှာပေါ့မြန်မာပြည်မှာပဲဟုတ်ကုမ္ပဏီမှာလုပ်နေတာပါအကြောင်းကတော့18 19ဆင်းခဲ့ရပေါ့ဟုတ်စကိုင်းကနေပြီးတော့အခုကြတော့ site ထဲမှာကုမ္ပဏီတွေပဲလောက်တာဆိုတော့ site ထဲမှာလောက်ရတယ်ရုံးမှာလည်းပုံဆွဲရတယ် estimate လည်းတွက်ရတယ်ပြီးရင် labor contract လည်းလောက်တာဆိုတော့ဘယ်လိုပြောမလဲအလုပ်ကကြောက်တော့လို့ဖြစ်နေတော့မလုပ်ချင်တော့လို့ဒီဘယ်မိုင်းနဲ့ပဲ overseas ပေါ့ထိုင်းမှာလည်းအရင်ခေါ်တယ်လို့ကြားတယ်အဲ့ဒါတကယ်ချင်းနေရာလည်းပို့လာဆိုတော့အဲ့ဒါတရားဟိုတင်တန်းကိုတက်ပြီးတော့စင်ကာပူဖြစ်ဖြစ်ထိုင်းဖြစ်ဖြစ် try မလို့ပါဟုတ်ကျေးဇူးပါအန္တရာယ်ဘူးကြံသေးတယ်မသိဘူးကိုကောင်းဆိုးဟိန်ဟယ်လိုကြားရလားမသိဘူးဗျဟုတ်ကဲ့ကြားပါတယ်ကျွန်တော်ကတော့ဂျူနီယာအာကီတက်ပါခင်ဗျလောလောဆယ်တော့ရန်ကုန်မှာပဲလုပ်နေပါတယ်ဒီပင်ပိုင်းကိုလေ့လာခြင်းလို့ဒီတင်တန်းကို join ဖြစ်တာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲဒါဆိုရင်မိတ်ဆက်ဖို့ဘယ်သူကြံအောင်မမသိနော်နာမည်မခေါ်ဟိုကျော်ကနာမည်အပေါ်ကဖြစ်နေရောလေဟုတ်ကဲ့မကျန်ပါသေးရဲ့ဟုတ်ကဲ့ဟုတ်လက်ရှိကတော့မြန်မာပါဘင်းနဲ့အမေဘီပန်ကိုစိတ်ဝင်စားလို့ဒီ join ဖြစ်တာပါကျေးဇူးပါဆရာဟုတ်ကဲ့ပါဒါဆိုရင်တော့မိတ်ဆက်ဖို့ကောင်းတယ်လို့ဖြစ်ပါတယ်နော်ဟုတ်ကဲ့ဆရာဆရာဘာပြောလို့မလဲမသိဆရာโอเค very interesting เนาะဒီနေ့ဒီဒီ batch ကတော်တော်စိတ်ဝင်စားတယ်ဘာဆိုတော့နိုင်ငံတွေတော်တော်များများနေပြီးတော့ဒီကျွန်တော်တော်များများ batch တော်တော်များများကျွန်တော်တို့တင်တာအများဆုံးကမြန်မာနိုင်ငံကပဲတက်ကြတာများတယ်ပြီးတော့မြန်မာနိုင်ငံကပဲတက်ရုံနဲ့မကဘူးတခြားနိုင်ငံတွေကနေလာချိုင်းတဲ့လူကတော်တော်ရှားတယ်ပေါ့နော်ကျွန်တော်သိသလောက်ပါလေဆိုတော့အဲ့ဒါတော်တော်ထူးဆန်းတယ်အခုကဂျပန်လည်းပါတယ်အော်စီယာလည်းပါတယ်เนาะထိုင်းရလည်းပါတယ်ဆိုတော့ဒါနည်းနည်းဒီတန်းကပို့ပြီးထူးရတယ်လို့ပြောရမှာနော်အဲကောင်းပါတယ်เนาะဘာလို့ကျွန်တော်ဒီနေ့အဲဒီမေးပြောရဲဟိုပါဘောเนาะဟိုဘယ်လိုပြောရမလဲ target လေးတွေပြောเนาะအဲဒီ target လေးတွေကိုကျွန်တော်နည်းနည်းလေးဟိုပါဘောပြောချင်တာလေးရှိတယ်ဘောเนาะအဲ့တော့အကောင်လုံးကအလုပ်ပြောင်းချင်တဲ့သူရဲ့ဒီကိုယ့်ရဲ့ဟိုပေါ့ career ကိုပို့ပြီးတော့ enhance လုပ်ချင်တဲ့သူတွေရဲ့နေသားနိုင်ငံမှာလုပ်ချင်တဲ့သူတွေရဲ့ပေါ့နော်အဲ့တော့ဒီ stress ကတော့ကျွန်တော်သတိရလို့ပြောရလို့ရှိရင် stress ကတော့ဘယ် position နဲ့ပဲလို့ stress ကတော့ရှိပါတယ်ဟိုကျွန်တော်တို့လည်းပို့ပြီး stress များပါတယ်အခုဆိုရင်ကျွန်တော် morally မလုပ်ရပါဘူးဒါပေမဲ့ management လုပ်ရတာနဲ့တော်တော်ကောင်းခဲ့တယ်ဒီနေ့တနေ့ကျွန်တော်မှ meeting ရဲ့အလုပ်ခေါ်တဲ့ interview ရဲ့အဲ့နှစ်ခုနဲ့တင်ကျွန်တော်မှအချိန်တွေကုန်ပြီးတော့ report ရေးချင်တော့မရတဲ့အထိကျွန်တော်အလုပ်ရှုပ်ပါတယ်။ stress နဲ့လူကြီးတွေနဲ့ဟိုပါဘောနော်ဟို
boss တွေနဲ့ဒီ management တွေနဲ့စကားပြောတဲ့အခါမှာ stress ပိုများပါတယ်။ဘာလို့လဲဆိုတော့တယောက်တစ်မျိုးလိုချင်တာတွေမတူတော့ပါ။ဒါကတော့ဒါကြောင့်လို့ပြောပြတာပေါ့နော်။ဆိုတော့ဒါပေမဲ့ကို enjoy ဖြစ်ဖို့အရေးကြီးရပါနော်။ကိုလုပ်တဲ့ position မှာကိုပျော်တယ်ဆိုရင် stress က is nothing ပါနော်။အဲ့တော့ကြိုးစားပါဟိုပေါ့ဒီကိုလောက်ချင်တဲ့ဟိုပန်းနိုင်လေတချို့လဲအဲ့လိုပေါ့ခဏလေးနားတော့မှဒီတန်းတက်တဲ့အတွက်လဲဟိုအကျိုးရှိမှာပါเนาะဟိုတခုပဲကျွန်တော်ကဗာပဲမှန်စလဲဆိုတော့ကျွန်တော်တင်တဲ့သင်ခန်းစာတွေအကုန်လုံးကိုအာတေချာလေးအာယုံဆိုင်ပြီးတော့နေ့ချင်းညနေလိုက်လို့ဖို့ရေနေ့ချင်းညများလောက်ပြီးတော့များများမေးဖို့ရေเนาะဒါအရေးကြီးဆုံးပဲเนาะကျွန်တော်တို့ကဟိုပြင်ပြင်းလဲကျွန်တော်ရှင်းပြမယ် channel တွေနဲ့သွားမယ်အဲဒီ channel တွေကနေပြီးတော့စာလဲမေးလို့ရတယ်ကျွန်တော်မှာလဲဆရာမျိုးရှိနေပဲပေါ့เนาะအဲ့တော့ကျွန်တော်တို့ဟို regularly ကတော့ခုကဇာတာရေးတောက်ချာ2ရက်တင်ပါဘောเนาะဇာတာရေးတောက်ချာ2ရက်တင်ပဲအရင်ကတော့ကျွန်တော်တစ်ပတ်4ရက်တင်တယ်အဲတစ်ပတ်4ရက်ကကျွန်တော်ပြန်ပြီး analyze လုပ်ကြည့်လိုက်တဲ့အခါမှာចောင်းသားတွေလည်းတော်တော်မလိုက်နိုင်နော်ဟိုအလုံးလုံးနေတာနဲ့ပါနေဆို၄ရက်စလုံးပိုင်းနိုင်ကြအောင်အာနောက်တစ်ခုကဒီ၄ရက်တင်တဲ့အခါမှာအရန်အုံနောက်တွေဖြူပြီးတော့အစာလို့ရခက်တယ်ပေါ့အဲ့တော့ကျွန်တော်အဲ့ဒါလေးကိုနည်းနည်းလေး modify လုပ်ပြီးတော့ကြာစာပြေးတောက်စာ၂ရက်ပဲသွားမယ်အာပထမဆုံးအပိုင်းကိုတော့ပထမရက်တွေတော့ဆရာမျိုးကအာ introduction လေးတွေပေါ့နော် user interface လေးတွေကိုသူ zoom နဲ့ရှင်းလိုက်မယ်ဒီမနက်ဟိုနောက်တစ်ပတ်ကလည်းသတင်းကျုပ်ဆိုတော့သတင်းကျုပ်ပြေးပါမယ်เนาะဘယ်နိုင်ငံမှာပဲရှိနေမြန်မာသတင်းကျုပ်ဆိုတော့သတင်းကျုပ်ကို enjoy လုပ်ပါမနက်ဖန်ကဆံမျိုးတကယ်လို့ဟိုဖြစ်တယ်ဆိုရင်သင်ဖို့အဆင်ပြေတယ်ဆိုရင်တော့နည်းနည်းဟိုသူတို့ software family လေးဖြစ်အောင်เนาะခဏတော့ဟိုလည်းလုပ်ပေးပါကျွန်တော်လည်းသင်ခန်းစာတွေတင်ထားပေးပါမယ်အခုပြီးလို့ရှိရင်ကျွန်တော်ရှင်းပြပါမယ်เนาะကျွန်တော်အများကြီးမပြောတော့ပြီးတော့မှပဲအသေးစိတ်ပြန်ရှင်းပြမယ်အဲ့တော့ဟိုကျွန်တော်အခုဟို run through လေးဟိုသွားမဲ့ပုံစံလေးကျွန်တော်နည်းနည်းလေးဟို slide လေး share မယ်နော်